ဖျားသခင်ကကျွန်တော်ကိုရွေးနှုတ်ခဲ့တဲ့ရန်ချင်းအချောင်းရင်းကကျွန်တော်အယောက်ကျင်းစီဖျားကိုဝုတ်ပြုတော်သူဖျားကိုကိုးကွယ်တော်သူဖြစ်ဖို့ရန်အတွက်အဲ့ဒါကကျွန်တော်ရဲ့ဘဝပေးရှင်တမ်းမှုဖြစ်တယ်နော်။သူညီတဲ့ကျွန်တော်ရဲ့ရှင်တမ်းမှုကကျွန်တော်ဟာဝါရှစ်ပါလို့ခေါ်တဲ့ကိုးကွယ်တော်သူတွေဖြစ်လာတယ်။ဖျားကကျွန်တော်ကိုအသက်ပေးတယ်ဝိညာဉ်တော်သွန်လောင်းပေးတယ်အဲ့
ပြုလာဖြစ်တယ်ဖရာသခင်ကကျွန်တော်အားလုံးယုံကြည်သူအားလုံးပညာရှိတဲ့ယုံကြည်သူရှိမဲ့ပညာတတ်တဲ့သူဆင်းရဲချမ်းသာဘယ်လိုမဆူအားလုံးကိုတန်းတူပေးထားတဲ့အခွင့်အရေးကပါလဲဆိုဆူတောင်းခြင်းဖြစ်တယ်ဆူတောင်းခြင်းကတူညီတဲ့အခွင့်အရေးဖြစ်တယ်เนาะကျွန်တော်အားလုံးတန်းတူရတဲ့အခွင့်အရေးဖြစ်တယ်ဖရာသခင်ရဲ့အတွက်တူညီတဲ့အခွင့်အရေးကဆူတောင်းခြင်းဖြစ်ပါလေ အဲ့တော့ဆူတောင်းခြင်းအပြင်ဖရာရဲ့စစ်မှန်ခြင်းဆူတောင်းခြင်းအပြင်ဖရာရဲ့ကတိတော်တွေအရောက်ချင်းစီမြင်တွေ့ခံစားခွင့်ရှိတယ်သူတို့ဖြစ်တယ်ကျွန်တော်အားလုံးဖရာသားသမီးတွေအားလုံးကိုလည်းဖရာကတူညီတဲ့တာဝန်ပေးထားတယ်အဲ့ဒါကကျွန်တော်အားဖြင့်အခြားသောသူယေရှုခရစ်ရဲ့အကြောင်းကိုသိပြီးကြားပြီးမှကယ်တင်ခြင်းရဖို့ရန်အတွက်ကျွန်တော်ဟောပြောဖို့ရန်အတွက်ဖြစ်ပါတယ်ဖရာပေးတဲ့တာဝန်ဖြစ
ကျွန်တော်တို့ကိုပေးထားတဲ့အစွမ်းအစရှိတဲ့အတိုင်းအတီးတီးအကျဉ်းကပါဝင်ပူပေါင်းလှူဆောင်ဖို့ရန်အတွက်ဖြစ်ပါတယ်